ဦးဇင်းတို့လေးလာနေတာစိတ်တိတ်ပိုင်းတံပြောကဏီအကြောင်းတံပြောကဏီဆိုတာဘယ်စိတ်တိတ်တွေကဘယ်စိတ်တွေ ਨੇ ပေါ်လာနိုင်ကြလဲပေါ့အတူတွဲပြီးတော့ပေါ်လာနိုင်ကြလဲဆိုတာကိုပြောပြအဲ့ပြီးခဲ့တဲ့ပတ်တွေတော့ဝိရဒိစတလေးတွေအကြောင်းပြောခဲ့နာအဘမညာစတလေးအကြောင်းအဘမညာစတလေးတွေကဘယ်စိတ်တွေ ਨੇ တွဲပြီးတော့ပေါ်လာနိုင်တယ်လဲဆိုတော့ပြီးခဲ့တဲ့ပတ်ကပြောခဲ့တယ်20နဲ့ရှင်မျိုးနဲ့တွဲတယ်အဲဒီတိုင်းမှာအသေးစိတ်ရှင်းပြတာရှိတယ်ပရမထတာခေတိကသမဏတံခေတိကသံသမဏ195အပ္ပနာတို့မရောက်သေးသောကာမဝဆရာအပ္ပမညာအဘိညာဆိုတာကရုဏာနဲ့မုဒိတာကိုပြောတာကရုဏာဆိုတာတဏှာတက်တဲ့သဘောမုဒိတာဆိုတာဝမ်းသာတက်တဲ့သဘောအပ္ပနာတို့မရောက်သေးတော့ဆိုတာဇံမရသေးတော့လို့ပြောတာကရုဏာကမ္မဋ္ဌာန်းပွားရင်လည်းဇံရတယ်အဲမုဒိတာကမ္မဋ္ဌာန်းပွားရင်လည်းဇံရတယ်တတ္တဝါတွေစည်းစိမ်ဥစ္စာမှမယုံလျော့ပါစေနဲ့အာမုဒိတာကမ္မထာဓာရုဂုံတွေစည်းစိမ်ဥစ္စာမှမယုံလျော့ပါစေနဲ့အဲတတ္တဝါတွေဆင်းရဲဒုက္ခမှကင်းပါစေအဲခကရုဏာရဲ့တော်အဲတတ္တဝါတွေဆင်းရဲဒုက္ခမှကင်းပါစေဟိုဆိုလို့ရှိရင်ကရုဏာကမ္မထာမှာအဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့မဟာကုသိုလ်စိတ်၈ပါးဖြစ်တယ်မဟာကုသိုလ်စိတ်၈ပါးရဲ့တပါးပါအဲ၈ပါးထဲမှာသောမနတက၄ပါးပါဥပေက္ခာက၄ပါးပေါင်းလိုက်လို့ရှိရင်၈ပါးတတ္တဝါတွေဆင်းရဲဒုက္ခကကင်းပါစေ။ဟိုပါဠိမှာဒုက္ခမုစရတဲ့ဒုက္ခဆင်းရဲဒုက္ခမုစရလွတ်မြောက်ကြပါစေကုန်သတည်း။အဲဒါဆိုကရုဏာကမ္မထာဖြစ်တယ်။အဲလိုပွားလို့ရှိရင်မဟာကုသိုလ်စိတ်၈ပါးရဲ့တပါးပါ။၈ပါးရဲ့တပါးပါဆိုရင်သောမနတ္တလည်းဖြစ်တယ်ဥပေက္ခလည်းဖြစ်တယ်လို့အဲဆိုရရောက်တယ်။ဒီစာပေရဲ့အောက်ကစာပေက2မျိုးလုံးဖြစ်နိုင်တယ်လို့ပြောတာ။ဒါပေမဲ့သူကအပ္ပနာသူမရောက်သေးတော့လို့ပြောတာ။ကာမဝဆရာအပ္ပမညာ၌ဒါမာကုသိုလ်စိတ်ဆိုတာကာမဝဆရာသူနဲ့တွဲတဲ့စတတိတ်ကာမဝဆရာပညာ၌ဥပေက္ခဝေဒနာနဲ့ရှင်နိုင်ကြောင်းကိုထင်စွာဆိုဦးကအလုံးစုံသောလောကီဇံဇံဟုသည်မလောကုတ္တရာဇံလောကုတ္တရာစိတ်နဲ့တွဲပေါ်တဲ့ဇံဒါလောကီစိတ်နဲ့တွဲပေါ်တဲ့ဇာဇာအင်္ဂါတွေဇာနေအဲ့ပြောမယ်ဆိုရင်ဇန်တို့ဤရှေးဖို့နဲ့ဖြစ်တော့အပ္ပနာတို့မရောက်သေးတော့ဆိုတာနဲ့အတူတူပဲအပ္ပနာတို့မရောက်သေးတော့ဆိုတာဇာမရသေးတော့လို့ပြော
ကရုဏာပွားရင်ဇံရမယ်လေးဇံအထိချင်းဒေးဇံအထိရမယ်ပရမဇံဒုတိယဇံတတိယဇံသုတရဇံဒီတတ္တဝါတွေဆင်းရဲဒုက္ခကလွတ်မြောက်ပါစေစေပရမဇံရနိုင်တယ်ဒုတိယဇံရနိုင်တယ်တတိယဇံရနိုင်တယ်သုတရဇံရနိုင်တယ်တတ္တဝါတွေစိစေဥစ္စာတွေမလျော့ပါစေနဲ့လို့ပွားများရတယ်လေးဇံအထိရနိုင်ဇံမယားလေးခင်မှာဆိုရင်မာကုသိုလ်စေ၈ပါးရတဲ့၃ပါးရှိတယ်ပြောလို့ရတာအဲ့ဒါမဟုတ်တဲ့ရှိပါရဲ့တဘာမှဖြစ်လို့ရှိရင်အဲဒီမှာဥပိ္ပခာလည်းပါတယ်အလုံးစုံသောလောကီဇံဒုဒ္ဒရာဇံနဲ့ရှေးဘုံနိုင်ပြီတော့ပုဗ္ဗဘာကဘာဝနာရောမိတိပုဗ္ဗဘာကဘာဝနာပုဗ္ဗဘာကဘာဝနာဆိုတာဆင်းရဲမှလွတ်ပါစေလို့လုပ်နေတယ်ဇာမမရသေးတာအဲ့ဒါကိုဇံရဖို့အတွက်ရှေးမှလိုရတဲ့ဘာဝနာပုဗ္ဗဘာဘာဝနာပုဗ္ဗဘာကဘာဝနာအပ္ပနာနဲ့နိကတ်သောအချိန်ခါ၌တာလျင်အပ္ပနာနဲ့နိကတ်သောအချိန်ခါ၌တာလျင်ရာဂန်ဤအချိန်ပေါ့နော်အာဇံရတော့အနေထားအာအပ္ပနာနဲ့နိကတ်သောအချိန်ခါဆိုတာအာဒီပထဝီကတိုင်းနဲ့အာထုပ်ပုံငုံကပြောမယ်ဆိုလို့ရှိရင်ဇံရဂန်ဤတော့နော်ပဋိဘာကနမိတ်ဖြစ်သွားတယ်ဒီကြီးဝိုင်းရအပုံမှန်နဲ့မတူတော့ပုံပုံမှန်ထက်တာလို့ ਨੇ အကြောင်းလင်းတွေဖြစ်လာတယ်တော်တော်ပြောင်ပြောင်ဖြစ်လာကြည်ကြည်လည်လည်ဖြစ်လာအဲအဲ့ဒါဆိုရင်ဒါဥပ္ပဇာရဇံလို့ခေါ်တယ်ဥပ္ပဇာရဇံဆိုတာအပ္ပနာနဲ့နိဂတ်တော့အခါလို့အဓိပ္ပာယ်ရတယ်ဥပ္ပဇာရဆိုတာနီးရလို့အဓိပ္ပာယ်ရတယ်ဘာနဲ့နီးတာလဲဆိုရင်ဇံစိတ်နဲ့နီးတာဇံစိတ်ကိုအပ္ပနာလို့ခေါ်အဲ့တော့ပထဝီနဲ့မြေကြီးမြေကြီးနဲ့ကတိုင်းဝန်းကိုကြည့်ပြီးတော့ပွားတယ်မရခင်မှာဒါမှအကုသိုလ်စိတ်၈ပါးရဲ့တဘာဝပဲဖြစ်မှာအရပြီဆိုရင်တော့အဲဇန်စိတ်ဖြစ်တာပထမဇန်စိတ်ဖြစ်တာပထမဇန်စိတ်မဖြစ်ခင်ဖြစ်နိုင်ကြည်ရှိလောက်တဲ့အနေအထားမှာမဖြစ်သေးခင်မှာပထဝီပထဝီနဲ့ရွတ်လို့ရှိရင်အဲအဲ့ဒီအချိန်မှာလည်းမာကုသိုလ်စိတ်ပဲအဲ့ဒီမာကုသိုလ်စိတ်ကအပ္ပဏာနဲ့နိကနေပြီဇန်ရကန်ဒီအချိန်မှာတောမနတဇံဖြစ်လိမ့်မည်မှန်ကတောမနတဥပဘာဘာကဘာဝနာတနာဖြစ်ကုန်၏အဲဇံရကန်ဒီအချိန်မှာတဲ့နော်အဲဇံရကန်ဒီအချိန်မှာတောမနတဒီဒီဇံနေရတာတောမနတဇံနေပဲကရုဏာဇံနဲ့မုဒိတာဇံကအဲတောမနတဇံဒါကြောင့်သူကလည်းဟိုဆရုဒ္ဓဇံအဖြစ်ပဲရတယ်။အဲပင်စမဇံကြတော့ဥပိ္ပခာဇံ။အဲကရုဏာနဲ့မုဒိတာပွားလို့ရှိရင်အဲပထမဇံရနိုင်တယ်ဒုတိယဇံရနိုင်တယ်တတိယဇံရနိုင်တယ်ဆရုဒ္ဓဇံရနိုင်။အဲပင်စမဇံမရနိုင်ပင်စမဇံရခြင်းလို့ရှိရင်သူကတတ္တဝါတွေဟာကံစီမံတဲ့အတိုင်းဖြစ်ရတယ်။တပ်ပိတ္တတကာမတကာပြောင်းပြီးပွားတယ်။အဲဒါပေတတကမ္မတကာလို့ပင်စမဇ္ဇမီယအဲတခါသရုဒ္ဓဇံအထိမရဘဲနဲ့မရသေးဘဲနဲ့တပ်ပေတတကမ္မတကာလို့ပွားရင်လည်းအဲပင်စမဇ္ဇမီယအောင်ကုသိုလ်တော်ဖြစ်တာနော်ဥပေက္ခအပ္ပနာဖြစ်လိမ့်မည်မှန်ကဥပေက္ခအပ္ပနာဥပိ္ပခာအပ္ပနာဆိုဥပိ္ပခာဇံလေဒီမှာတောမနတဇံဖြစ်လိမ့်မည်မှန်ကတောမနတဇံဆိုရင်အာဒီရာဂန်နိဗ္ဗာန်တော့တောမနတပဲဖြစ်တယ်ဥပိ္ပခာဇံဆိုရင်ပင်စမဇံဥပိ္ပခာဇံဥပိ္ပခာဇံရဖို့တပ်ပိတ္တတကမ္မတကတပ်ပိတ္တတကမ္မတကအဲလိုပွားတဲ့ခါမှာရာဂန်နိဗ္ဗာန်ဆိုရင်တဲ့ဥပိ္ပခာအပ္ပနာဖြစ်လိမ့်မည်မှန်ကဥပိ္ပခာပုဗ္ဗဘာကဘာဝနာဖြစ်ရာဂဏိပိဆိုလို့ရှိရင်အာမာကရုဏာစေ၈ပါးမာကုသိုလ်စေ၈ပါးမဟုတ်တော့ဘူးအဲ၄ပါးပဲဖြစ်မယ်လို့ပြောတာဥပိ္ပခာဖြစ်မယ်လို့ပြောတာအပ္ပနာနဲ့မနီးလေသေးတယ်နော်အပ္ပနာရောက်ဖို့မနီးဖို့လူကဒီနေ့မှတတ္တဝါတွေဆင်းရဲဒုက္ခမှာခင်ပါစေအဲ့လိုပွားများတယ်ဆိုရင်နှစ်မျိုးလုံးဖြစ်နေ
ဒီဇံကတော့ကရုဏာနဲ့မုဒိတာဒီသောမနတ္တဇံတတ္တဝါတွေဆင်းရဲဒုက္ခကလွံ့မြောက်ခြင်းနဲ့စိတ်ကလေးနဲ့ဇံပေါ်လာတယ်ဆိုရင်ကရုဏာဇံလို့ခေါ်တယ်အဲ့ဒါကသောမနတ္တဇံပဲတတ္တဝါတွေမှာပိုင်ဆိုင်နေတဲ့စီစဉ်ဥစ္စာရာဟုတွေမြဲစေလိုတဲ့စိတ်ကလေးနဲ့ဇံပေါ်လာတယ်ဆိုလို့ရှိရင်မုဒိတာဇံပဲအဲ့ဒါလည်းသောမနတ္တဇံဇံကသောမနတ္တဇံဖြစ်မှာဆိုရင်ယဂန္ဒီမှာကရုဏာပွားတဲ့အခါယဂန္ဒီမှာဇံယဂန္ဒီပွားတဲ့ကရုဏာဇံယဂန္ဒီပွားတဲ့မုဒိတာကမာကုသိုလ်စိတ်7ပါးရဲ့တဘာဝမဟုတ်တော့မာကုသိုလ်စိတ်4ပါးသောမနတ္တ4ပါးရဲ့တဘာဝဖြစ်တယ်အဲဒါကိုပြောတာသောမနတ္တဇံဖြစ်လိမ့်မှန်ကသောမနတ္တပုပ္ပဘာကဘာဝနာဖြစ်၏ဥပေက္ခအပ္ပနာဖြစ်လိမ့်မှန်ကဥပေက္ခပုပ္ပဘာကဘာဝနာဖြစ်၏ဇံကဥပေက္ခဇံဆိုရင်ဇံယဂန္ဒီဆိုရင်ကုသိုလ်စိတ်7ပါးမဖြစ်တော့ဘူးဥပေက္ခကုသိုလ်စိတ်4ပါးပဲဖြစ်တယ်အဲ့လိုပြောတာဇံယဂန္ဒီမဟုတ်ဘူးဆိုရင်တဲ့အပ္ပနာနဲ့မနီးလေလေအဝေးကြီး၌အဝေးကြီးကာလ၌မူကားအလုံးစုံသောပုပ္ပဘာကဘာဝနာတို့သည်တဲ့နော်ဇံတွေကကရုဏာဇံတွေကသောမနတ္တဇံဥပေက္ခဇံလို့ခေါ်ရတယ်အဲ့တော့ဇံကအလုံးပေါင်းရင်6မျိုးရှိတယ်ဇံအလုံးပေါင်းရင်6မျိုးရှိတယ်ပထမဇံဒုတိယဇံရူပမံတတိယဇံသရုဒ္ဓဇံပင်စမဇံနော်အရူပဇံလည်းလေးခုရှိသေးတာနော်အလုံးပါလို့ရှိရင်6ခုပေါ့6ခုမှာဒါ4ခုအထိကိုသောမနတ္တဇံလို့ယူတယ်နောက်က5ခုကိုဇံ5ခုနဲ့အရူပဇံတွေကိုကျတော့ဥပေက္ခဇံလို့ယူတာဘယ်သောမနတ္တဇံရောက်အာထုံနေတာပဲဖြစ်ဖြစ်ဥပက္ခဇံရောက်အာထုံနေတာပဲဖြစ်ဖြစ်ဇံရဖို့ဝေးနေသေးတယ်ဆိုရင်တဲ့ပုဗ္ဗဘာကဘာဝနာတွေယံခံသောမနတ္တဖြစ်ကုန်ယံခံဥပက္ခဖြစ်ကုန်မာကုသိုလ်စိတ်7ပါးဖြစ်တယ်ပထမဇံရတယ်ဒီပုဗ္ဗဘာပထမဇံရတယ်ရပြီးသွားတယ်ဒါကဒုတိယဇံရဖို့အတွက်အာထုံတဲ့အခါမှာမရသေးဘူးဆိုရင်မာကုသိုလ်စိတ်7ပါးပဲဖြစ်တယ်ပထဝီပထဝီနဲ့ပွားများနေတဲ့အချိန်မှာမာကုသိုလ်စိတ်7ပါးဒုတိယဇံရသွားပြီတခါတတိယဇံရအောင်အထုတ်နေတယ်မရသေးဘူးဆိုရင်ပထဝီပထဝီနဲ့အထုတ်တိုင်းမာကုသိုလ်စိတ်7ပါးပဲဖြစ်မှာအဲ့လိုပြောတာပုဗ္ဗဘာကဘာဝနာမှာဆိုရင်မာကုသိုလ်စိတ်ဖြစ်တယ်အဲ့ဒီမှာလည်းပဲဒီအပ္ပနာနဲ့ဝေးနေတဲ့အချိန်မှာဆိုလို့ရှိရင်နောက်ကရမယ့်ဇံကသောမနတ္တဇံပဲဖြစ်ဥပ္ပခဇံပဲဖြစ်ဖြစ်7ပါးလုံးဖြစ်နေအပ္ပနာနဲ့နီးသွားပြီဆိုရင်ဇံယဂန္ဓိဖြစ်သွားပြီဆိုရင်ဇံကဇံယဂန္ဓိဆိုပေမဲ့ဇံစိတ်ကမပေါ်သေးပေါ်တော့ပေါ်ကန်နေနေပြီအဲ့အချိန်မှာတတ္တဝါတွေဆင်းရဲဒုက္ခမှလွတ်ပါစေတတ္တဝါတွေစိဗာဥစ္စာတွေမြဲပါစေအဲ့လိုလုပ်မယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာမာကုသို့7ပါးမဖြစ်တော့4ပါးပဲဖြစ်တော့မယ်။ဒါ4ပါးလဲဆိုတော့သောမနတ္တ4ပါး။ဘာဖြစ်လို့လဲဆိုတော့ပေါ်လာလို့ရှိရင်သောမနတ္တဇံပေါ်မှာ။ဥပေက္ခဇံပေါ်မှာဆိုလို့ရှိရင်လည်းပဲအဲ့ဒီအချိန်မှာဥပေက္ခမာကုသို့စိတ်4ပါးတည်းကတစ်ပါးပါပေါ်။ဇံပေါ်ဖို့ဝေးနေတယ်ဆိုရင်တော့နောက်ကသောမနတ္တပဲဖြစ်ဥပေက္ခပဲဖြစ်ဖြစ်နှစ်မျိုးလုံးပေါ်နိုင်တယ်လို့ပြောတာ။ပုဗ္ဗဘာကဘာဝနာတို့ဒီအပ္ပနာနဲ့မနီးလေးတဲ့ပုဗ္ဗကဘာကဘာဝနာတခါတခါကြာရင်သောမနတ္တတခါတခါကြာရင်ဥပေက္ခဒါကသဘောအားလုံးနဲ့သက်ဆိုင်တဲ့သဘောကိုပြောပြတယ်အားလုံးနဲ့သက်ဆိုင်တဲ့သဘောကိုပြောပြတယ်ထို့ကြောင့်ဆိုတာက result တကူကိုပြောပြတယ်ဒီအားလုံးနဲ့သက်ဆိုင်တဲ့သဘောသဘာဝကိုပြောပြီးတော့အဲ့ဒီသဘောသဘာဝကြောင့်ပြောလို့ရဒီမှာအပ္ပမေညာကိုပွားညာတော်ပုဂ္ဂိုလ်ဤပုဗ္ဗဘာကဘာဝနာအပ္ပမညာတံပြုတ်ဇောတို့သည်အပ္ပမညာကိုပွားတယ်ဆိုတာကရုဏာနဲ့မုဒိတာပွားဒုက္ခမုစရဆင်းရဲဒုက္ခမှာခင်းပါစေဒီမုဒိတာကျတော့ဒီစိစဉ်ဥစ္စာတွေမလျော့ပါစေနဲ့တည်မြဲပါစေအဲ့လိုမျိုးကမ္မထံပွားတဲ့အခါမှာ
ဩဘဘာကဘာဝနာအပ္ပမညာတံပြုတ်ဇောတို့ဒီလဲတယ်နော်အဲကုသိုလ်စိတ်7ပါးရဲ့တဘာဝဖြစ်တယ်7ပါးရဲ့တဘာဝဖြစ်တဲ့အခါမှာတခါတရံတောမနတာတဲ့တခါတရံဥပေက္ခာဖြစ်တယ်လို့ပြောတာဒါရှိကစာပိုက်ကိုပြန်ပြောပြတာနော်အာရှိကကကေစီဝါဒါဒါကတော့ဒီကျမ်းစာဆရာရဲ့အဲကြိုက်တဲ့ဝါဒနောက်တစ်မျိုးထပ်ပြီးတော့ပြောပြမယ်နော်အလုံးစုံသောသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့မြည်သည်ပွားများအားထုတ်စားနဲ့များသောအားဖြင့်ဥပိ္ပခာတအားကိုဖြစ်တယ်တရားအားထုတ်စားမှာများသောအားဖြင့်ဥပိ္ပခာတအားကိုစိတ်တွေပဲအဲဖြစ်ပုံများဘယ်ကမ္မထမယ်ဖြစ်ပေါ့နော်ဟာတရားထုတ်တဲ့ကမ္မကခုနတ ত্ত্ব ဝါရီဆင်းရဲဒုက္ခမှာကင်းပါစေတ ত্ত্ব ဝါရီစိစဉ်ဥစ္စာမရောပါစေနဲ့အလုံးတ ত্ত্ব ဝါရီကျန်ပါစေအဲမေတ္တာကမ္မထမ်းလဲဟောလေးမျိုးပဲရတယ်ဆိုင်ပထမဇန်ဒုတိယဇန်တတိယဇန်သုတရဇန်အာသဘောကစားမှာဆိုရင်ဥပ္ပခာဖြစ်ပုံများတယ်။အဲတောမနတဖြစ်တာနေတယ်ဆိုလိုတာကစပွားတဲ့ဇံမယားလေးဥဆိုလို့ရှိရင်မာကုသိုလ်စိတ်ပဲဖြစ်မှာလေ။မာကုသိုလ်ပဲအာလုံတ ত্ত্ব ဝါတွေကျမ်းပါပါချမ်းသာပါစေဆိုရင်တခါဆိုလိုက်တိုင်းမာကုသိုလ်စိတ်7ပါးရဲ့တဘာဝဖြစ်မှာ။အဲအဲ့ဒီမှာ7ပါးဆိုတာက4ပါး4ပါးတောမနတ4ပါးဥပ္ပခာ4ပါး။အဲစပွားကစားဆိုလို့ရှိရင်ဥပေက္ခာ၄ပါးဖြစ်ဖို့များတယ်ဘယ်လိုကစပွားကလာအဲတော့ဒီလုံငန်းမှာပြောမှမပြောသေးရဒီတဘောရှိတာတောမနတ္တနည်းတယ်လုံးဝမဖြစ်ဘူးပြောတာကတောမနတ္တအဖြစ်နည်းကုန်ရာဤအပြောချင်တာကဘယ်ကမ္မထမ်းမယ်အာထုအာထုစစချင်းကုသိုလ်ပဲရတာဇံမရဘူးဇံဇံရတဲ့ဒီအာထုလိုက်မှဇံရတသက်လုံးပထဝီပထဝီနဲ့လှုပ်သွားတယ်တသက်လုံးကျမ်းပါပါစေဆန္ဒပါစေရွတ်ဆိုပါရယ်ဇံလည်းမရအောင်ဆိုအဲ့တတလုံးကသူ့မှာမဟာကုသိုလ်စိတ်ပဲရတယ်အလကားတော့မဖြစ်ဘူးပေါ့မဟာကုသိုလ်စိတ်မဟာကုသိုလ်ကံနေရပါတော့ရောက်လေရဘွားမှာဘေးရန်ကင်းမယ်ယောဂကင်းမယ်အကျိုးတော်ရတာဇံရသွားရင်တော့တည်တဲ့အခါမှာဂျမပြေရောက်တဲ့အထိအကျိုးရတာအဲ့ဘယ်ဇံမဲ့ဘွားဘွားနော်ဇံရတဲ့အထိမဖြစ်ဘူးဆိုရင်သူကမဟာကုသိုလ်ပဲရတယ်မဟာကုသိုလ်စိတ်7ပါးရတဘာမှရမှာအဲတခါတခါလဲတောမနတမဟာကုသိုလ်စိတ်ရတခါတခါလဲဥပိ္ပခာမဟာကုသိုလ်စိတ်ရအဲနှစ်မျိုးလုံးအာဖြစ်နိုင်တယ်ဗျာနှစ်မျိုးလုံးဖြစ်နိုင်တဲ့နေရာမှာများသောအားဖြင့်အာဥပိ္ပခာပဲဖြစ်တယ်လို့ပြောတာအဲတခါတရံလဲတောမနတဖြစ်နိုင်တယ်ဆိုတဲ့သဘောသိရတာတောမနတအဖြစ်နည်းကုန်ရာကြီးဘာဖြစ်လို့လဲဆိုတော့ဘာဖြစ်အဲ့လိုပြောရတာလဲဗျာနော်သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့ရှိဦးစွာအထုစားပြပင်တဲ့တောမနတအဖြစ်များခဲ့ပါမူကားတကယ်လို့သာလျှင်စစချင်းမှာတောမနတစိတ်တွေများတောမနတတွေဖြစ်ခဲ့မယ်နော်ကျမ်းမာပါစေချမ်းသာပါစေမေတ္တာပို့လိုက်ရင်တောမနတစိတ်တွေဖြစ်တတ်တော်တွေဆင်းရဲခဲ့မှာဆိုလို့မေတ္တာကရုဏာပို့လိုက်ရင်တိတ်ထဲမှာဝမ်းမြောက်ကြည်နင်းမှုတွေဖြစ်မယ်အဲအဲ့လိုမျိုးဖြစ်မယ်ဆိုရင်တဲ့နော်အလုံးစုံသောတတ္တဝါတို့ဒီတပါးသောအမှုအမျိုးမျိုးတွေကိုပယ်စွန့်ကုန်ကြပြီ။ဟာတခြားဘာမှမလုပ်တော့ဘူး။ဒါလေးကပြောစရာကောင်းနေတာ။တရားထုတ်ရတာပြောစရာကောင်းနေရယ်ဆိုရင်တရားပဲအားထုတ်မှာ။အဲလိုပြောတာ။တရားအားထုတ်လိုက်တာနဲ့သောမနတ္တစိတ်တွေနော်ပျော်ရွှင်ဝမ်းမြောက်တဲ့စိတ်တွေလာဖြစ်ခဲ့မယ်ဆိုရင်ဒီကွာဒီအလုပ်ပေါ်မှာဆွဲမြဲလိမ့်မယ်။အခုကျတော့မလွယ်ဘူးလေအဲ့ဒီချိန်ယူရတာ၄ချိန်ယူမှအချိန်ရသွားရင်တော့လေဟာဒီအပေါ်မှာဝန္တာပါဒီလိုလိုရတာဝန္တာစရာဖြစ်သွားတယ်အဲဒီခါကျရင်တော့တောမနတလို့ပြောလို့ရတော့အဲတောမနတကိုဖြစ်စေတဲ့အမှုမျိုးနိုင်အလုပ်တစ်ခုလုပ်ရင်ခြွန်လန်းစရာဖြစ်တယ်ဝန္တာစရာဖြစ်တယ်ဆိုရင်အဲ့ဒါကိုမလုပ်ချင်တဲ့တတ္တဝါမရှိဘူးလေအဲ့လိုကိုမလုပ်ချင်တဲ့တတ္တဝါမရှိဘူးကိုတရားထိုင်တဲ့အခါမှာစစချင်းဝန္တာစရာမဟုတ်ဘူးအဲစူးစမ်းပြီးတော့အားထုတ်တော့ကုသိုလ်တော့ဖြစ်တယ်အဲ့ဒီကုသိုလ်ကလည်းများသွားပြီးဥပ္ပခါဖြစ်တယ်လို့ပြောတာသောမနတ
အဖြစ်နေတယ်ဥပက္ခာအဖြစ်များတယ်တကယ်လို့သာသောမနတဖြစ်နေအာဒီနေ့မှတရားစအားထုတ်တယ်ထွက်လေဝင်လေမှတ်လိုက်တိုင်းသူကဝမ်းသာနေတယ်ထွက်လေဝင်လေမှတ်လိုက်တိုင်းဝမ်းသာနေတယ်ဆိုရင်သူကဆက်လုပ်နေမှာအဲ့လိုမျိုးတော့ထွက်လေဝင်လေမှန်းတော့သိတယ်ဝမ်းသာတဲ့စိတ်မပြေဘူးဆိုတော့သူကလည်းပြင်းလာတာဗျာပြင်းလာတော့ဖြုတ်လိုက်တာမထိုင်ဖြစ်တော့နော်တောမနတဖြစ်မယ်ဆိုရင်တရားထိုင်တဲ့လူမပြင်းဘူးကွာပထမဆက်စားခြင်းဥပေက္ခဖြစ်တော့သူကပြင်းပြင်းသွားတာတောမနတလေးကဒလဇတ်ဖြစ်မယ်ဆိုရင်ပြင်းစရာအကြောင်းမရှိဘူးမပြင်းဘူးဆိုလို့ချင်းအာထုတဲ့စိတ်တွေထက်သန်တာဆက်စားခြင်းမှာဥပေက္ခအဖြစ်များတယ်တောမနတလုံးဝမပြေဘူးလို့ပြောတာမဟုတ်ခဏတစ်ပြုတ်တော့ဖြစ်ရင်ဖြစ်မှာရေရှည်မပြေဘူးအားထုတ်၍တော်တော်အစီအစဉ်တိုးတက်ထင်မြင်လာသောခါမှသာလျှင်တဲ့ရပောင်းများစွာလာပောင်းများစွာလေ့ကျင့်နေရလာတဲ့အခါကျရင်ဘာဝနာတို့နဲ့လွန်စွာပျော်မွေ့၍ဒီတရားအားထုတ်ရင်သူစိတ်ထဲမှာကြည်နွမှုဝမ်းမြောက်မှုတွေဖြစ်တယ်အဲ့ဒီခါကျတော့သူကဒီအလုပ်ငန်းလေးကိုသူကအမြဲတမ်းလုပ်ရှင်မနာခြင်းပေါ့နော်အားရင်တရားထိုင်ခြင်းနဲ့အားရင်တရားထိုင်ခြင်းနဲ့ထိုင်လိုက်တိုင်းလည်းကြည်နွမှုဝမ်းနှံ့မှုဝမ်းမြောက်မှုတွေရတယ်အဲအဲ့ဒီအချိန်မှာဇန်တော့မရသေးဘူးကုသိုလ်တော့ရတယ်အဲ့ဒီကုသိုလ်စိတ်တွေဟာတောမနတကုသိုလ်စိတ်တောမနတကုသိုလ်စိတ်သစ္စာဝေသောအတုပအာယုံကိုအာယုံပြုရသောဘာဝနာစိတ်အတုပကမ္မထံပွားတာကဆံပင်မို့လက်သက်ရှိတဲ့သောအရေးပေါ့နော်။နောက်ခန္ဓာကိုယ်ရဲ့နှလုံးအသေးအမြေးအဲလှန့်ကျင်တော့ညွန်စရာကြီးဖြစ်တာပေါ့။တကယ်အာယုံထဲမှာပေါ်လို့ရှိရင်တာယာစရာမရှိဘူး။သစ္စာဝေအာယုံ။နောက်တကယ်အလောင်းကောင်ကြီးပုတ်ပွားနေတယ်ကြည့်လိုက်ဆိုရင်ညွန်စရာကြီးအဲအဲ့ဒါကိုသစ္စာဝေအတုပအာယုံစသဝေအတုပအာယုံကိုအာယုံပြုသောဘာဝနာစိတ်နော်ဘာဝနာစိတ်ဆိုတာကုသိုလ်စိတ်ကိုပြောတာဒီကုသိုလ်စိတ်ကဘာလုပ်နေတဲ့ကုသိုလ်စိတ်လဲဆိုတော့တရားအားထုတ်နေတဲ့ကုသိုလ်စိတ်နော်ဆွမ်းလောင်းတဲ့ကုသိုလ်စိတ်မဟုတ်ဘူးတကယ်စိတ်လိုက်တဲ့ကုသိုလ်စိတ်မဟုတ်ဘူးနော်တရားမှတ်တဲ့အချိန်မှာဖြစ်တဲ့အလောင်းကောင်ကြီးကိုကြည့်တဲ့အခါမှာဖြစ်တဲ့ဘာဝနာစိတ်အဲကဆင်းရဲသောဒုက္ခိတတ္တဝါအာယုံကိုအာယုံပြုရသောကရုဏာဘာဝနာစိတ်နော်ကရုဏာကြတော့စားစရာမရှိတဲ့လူတွေနေဆံရှိတဲ့လူတွေအဲယောဂရနေတဲ့လူတွေအဆင်ပြေတဲ့လူတွေအဲတရားနဲ့တရားမတည့်ဘူးရံဖြစ်နေတဲ့လူတွေပေါ့အဲအရာဒုက္ခိတတ္တဝါအဲအဲ့ဒီတတ္တဝါတွေကိုကြည့်ပြီးတော့အဲ့ဒီတတ္တဝါတွေအဲ့ဒီဒုက္ခကနေလွတ်မြောက်ပါစေဆိုတော့သူအာရုံပြုနေတာကဒုက္ခကိုအာရုံပြုရရအောင်အဲလိုမျိုးဟာတွေမှာဆိုရင်တော့တယ်နော်အာထုကာသအားထုတ်စားအခါများ၌များစွာဥပေက္ခသောစိတ်တို့ဖြစ်ကုန်လိမ့်မည်ကိုအထူးဆိုပဲမရှိရ။အဲဒီဟာမျိုးလေးဆိုရင်စိတ်ချမ်းသာစရာမကောင်းတဲ့အတွက်ကြောင့်အစပိုင်းမှာတော့ဒါဥပေက္ခဖြစ်မယ်လို့ပြောတာ။နောက်ပိုင်းကျရင်တော့ဒါကရုဏာဆိုတာတောမနတ္တဇံဖြစ်တဲ့အတွက်ဇံယဂန္ဒီဆိုလို့ရှိရင်တော့ဒါတောမနတ္တစိတ်ဖြစ်မှာ။အတုပကလည်းသူကပထမဇံဆိုတဲ့တောမနတ္တဇံလေ။သောမနတ္တရဖြစ်များပါဇံယကံလေးဆိုရင်ဇံနဲ့ဝေးတဲ့အချိန်မှာတော့ဒါဥပေက္ခာပဲဖြစ်အဲတခါတခါလည်းသောမနတ္တဖြစ်မှာဒါအပ္ပမညာဆိုတာကုသိုလ်စိတ်ဖြစ်တယ်ဘယ်ကုသိုလ်စိတ်နဲ့ဖြစ်တာလဲဆိုတော့ပြောပြရမယ်ဒီမှာဒါဗြဟ္မာရင်ဘတ်ကပြောခဲ့တာလေအပ္ပမညာဆိုတဲ့စတတိတ်က28ပါးသောစိတ်နဲ့တွဲဖြစ်တယ်စိတ်က89ပါးရှိစိတ်89ပါးရှိ28ပါးမှာဖြစ်တယ်လို့ပြောတာအပ္ပမညာဆိုတဲ့ကရုဏာနဲ့မုဒိတာသည်နော်စိတ်89ပါးလုံးနဲ့မတွဲဘူး28ပါးနဲ့ပဲတွဲတယ်ဘာနဲ့လဲဆိုတော့မာကုသိုလ်စိတ်7ပါးမာကရိယာစိတ်7ပါးမဟေကုစိတ်ပေါ့ပင်စမဇ္ဇမပါတဲ့မဟေကုစိတ်12ပါးပေါင်းလိုက်လို့ရှိရင်28ပါးမှာဖြစ်တယ်ဒါကပရမအဘိဓမ္မာထသင်္ကဟဆရာစိတ်တဲ့ဟောင်းပြောတာ
ဒီစာအုပ်ရေးတဲ့ဆရာဒီလိုပြောတာပြီးတော့မှတခြားပုဂ္ဂိုလ်တွေကဒီလိုပြောတယ်လို့ပြောတာ KC KC ဝရန်ဒီတခြားဆရာတွေကပြောတယ်ဘယ်လိုပြောတာလဲဆိုတော့ဥပေက္ခာတဟကတေတုကရုဏာမုဒိတာနတ္တန္တိဆိုတာကရုဏာနဲ့မုဒိတာတို့တွေနတ္တန္တိမရှိကုန်မဖြစ်ကုန်ဘယ်မှာဖြစ်တာလဲဆိုရင်ဥပေက္ခာတဟကိုစိတ်မှာမဖြစ်ဘူးธรรมบายกะပြောတာကกรุณาเนี่ยมุทิตาดีแหละกามาวสะกุตุสิทธิ์แล้วก็กามาวสะกริยาสิทธิ์มหากุตุ10มหากริยา10มหากุตุ10ဆိုရင်โทมนัสสะလည်းပါတယ်ဥပေက္ခလည်းပါတယ်အဲ့ဒါဆိုရင်กรุณาเนี่ยมุทิตาดีโทมนัสสะစိတ်เนี่ยလည်းတွဲဖြစ်တယ်ဥပေက္ခစိတ်เนี่ยလည်းတွဲဖြစ်တယ်ဒါသင်အဘိဓမ္မာအဘိဓမ္မာသင်္ကဟဆေယသင်္ညိုဆေယပြောတာအဲနောက်ဆရာတယောက်ကပြောတယ်နော်ဒီကရုဏာနဲ့မုဒိတာကမဟာကုသိုလ်စိတ်10ပါးနဲ့မတွဲဘူး4ပါးနဲ့ပဲတွဲဘာလို့လဲဆိုတော့ကရုဏာနဲ့မုဒိတာကဥပေက္ခတဟကုစိတ်နဲ့မတွဲနိုင်ဒီလိုပြောတယ်ဥပေက္ခတဟကုစိတ်တွေမှာသူမပါနိုင်ဘူးလို့ပြောတယ်ဘာလို့သူတို့ကသောမနတ္တသဘောတွေဖြစ်လို့အဲဒါနဲ့ပတ်သက်ပြီးတော့သူကပြောစရာရှိတော့ဒီပထမဆရာကပထမဆရာရဲ့အယူဆအရာကျန်ရင်းဆရာရဲ့အယူဆအရာဆိုလို့ရှိရင်ကရုဏာနဲ့မုဒိတာသည်သောမနတ္တနဲ့လည်းတွဲတယ်ဥပ္ပခဏနဲ့လည်းတွဲတယ်။အဲတို့ကကရုဏာနဲ့မုဒိတာဆိုတာဇန်ထဲမှာထည့်ရင်သောမနတ္တဇန်ထဲမှာပါ။အဲကရုဏာကိုပဲအဲပွားပွားမုဒိတာကိုပဲပွားပွားဇန်ရကံနည်းဆိုရင်တော့မှန်တယ်။အဲ့ဒီကရုဏာမုဒိတာတွေပေါ်တိုင်းပေါ်တိုင်းကုသိုလ်စိတ်နဲ့တွဲပေါ်။အဲတရားအားထုတ်တဲ့ကံမှာကုသိုလ်စိတ်ပေါ်တယ်။၈ပါးမဟုတ်တော့ဘူး။သောမနတ္တကုသိုလ်၄ပါးတည်းကတစ်ပါးပါးနဲ့တရားမှတ်တဲ့ကံမှာမှတ်တဲ့စိတ်ကလေးတွေပေါ်တယ်။ရာဂမနီးသေးတဲ့အချိန်မှာဆိုရင်စကားစားမှာဆိုရင်တော့တတ္တဝါတွေဆင်းရဲမှလွတ်ပါစေတတ္တဝါတွေရာထုကုန်တွေစိစိငြဲပါစေအဲ့လိုတဲ့အခါမှာမာတခါတခါလဲသောမနတ္တကုသိုလ်စိတ်နဲ့ကရုဏာနဲ့မုဒိတာဖြစ်တယ်တခါတခါလဲဥပေက္ခာစိတ်နဲ့ကရုဏာမုဒိတာဖြစ်တယ်လို့ပြောတာနောက်တစ်ပိုင်းကကရုဏာနဲ့မုဒိတာတို့သည်တဲ့အပ္ပနာဤပုပ္ပဘာကမဟုတ်ကုန်ပဲဇံရောက်အာထုံနေတာမဟုတ်ဇံရောက်အာထုံနေတယ်ဆိုတော့မရသေးခင်အပ္ပနာမရောက်သေးဘူးလို့ပြောတာဇံမရသေးဘူးအဲဇံရောက်အောင်လုပ်နေတဲ့အခါမှာဖြစ်တဲ့ကရုဏာဆိုရင်ပုပ္ပဘာကလို့ခေါ်တယ်တခါတခါကြောက်လဲဇံရအောင်လုပ်နေရတာမဟုတ်ဘူးဇံရမလုပ်လို့ရှိရင်ဒီလူမှာကရုဏာနဲ့မုဒိတာမပေါ်တော့ဘူးလားလို့မေးစရာရှိတယ်အဲ့လိုလည်းမဟုတ်ဘူးအဲဆင်းရဲတဲ့တ ত্ত্ব အမြင်အဲကယ်ကျင်တယ်ဆိုလို့ရှိရင်ကရုဏာချမ်းသာတဲ့တ ত্ত্ব အမြင်ဝမ်းမြောက်တယ်ဆိုလို့ရှိရင်ဒါမုဒိတာအဲပဂရိတာမညခါရုဏာပဂရိတာမညခါဆိုတာတရားအထုတ်နေရတာမဟုတ်ဘူးမထုတ်လဲတာဖြစ်နိုင်ခြေရှိတာပါကရုဏာနဲ့မုဒိတာမုရိဒာဒီအလိုရှိရသောပြည့်စုံချမ်းသာမှုများကိုအာရုံပြုရသောများသောအဖြစ်သောမနတ္တဝရဏနဲ့ရှင်ရဤပဂရိကမှာပြည့်စုံတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့ဝမ်းသာတယ်ဆိုလို့ရှိရင်ဒါသောမနတ္တဖြစ်ဖို့များတယ်ပေါ့များသောအဖြစ်လို့ပြောတာဥပေက္ခမှာဖြစ်ပါဘူးလို့ပြောတာများသောအဖြစ်သောမနတ္တဝရဏနဲ့ရှင်ရဤသောမနတ္တနဲ့ဖြစ်တယ်ကရုဏာကြတော့မပြည့်စုံတာကိုကြည့်ရတာဆိုတော့များသောအဖြစ်ပဲပြောတာညာသောအဖြစ်ဥပေက္ခဝရဏရှိရင်လုံးဝသောမနတ္တမဖြစ်ပါဘူးလို့ပြောတာမဟုတ်ဘူးညာသောအဖြစ်နော်တရားထုတ်တာမဟုတ်တဲ့အချိန်မှာဆင်းရဲတဲ့တ ত্ত্ব ကိုမြင်တဲ့အခါမှာကရုဏာဖြစ်တယ်ဥပေက္ခနဲ့ဖြစ်ဖို့များတယ်ပြည့်စုံတဲ့ပုဂ္ဂိုလ်ကြည်လိုက်လို့ရှိရင်မုဒိတာဖြစ်တယ်သောမနတ္တနဲ့ဖြစ်ဖို့များတယ်အဲ့တော့တခါတခါလဲမုဒိတာလည်းဥပေက္ခနဲ့ဖြစ်နေတယ်ကရုဏာလည်းသောမနတ္တနဲ့ဖြစ်နေတယ်ထုတ်ပြန်တယ်နော်။ဒါအကြောင်းအရာတစ်ခုထပ်ပြောတယ်။အပ္ပမညာတွေဆိုတာကရုဏာနဲ့မုဒိတာ။ကြောင်းကြဗျာပါဒဆိုင်မှုတတ္တဝါတရားပေါ်မှာကောင်းစေခြင်းနဲ့စိတ်ဆင်းရဲကနေလွတ်ရှည်စေတဲ့စိတ်ဒါတို့သွားပြီးတော့ကဲကဲခြင်းတဲ့ဘော
ပါဝင်ပတ်သက်ရှင်တဲ့သဘောရှိတာကိုပြောတာသူတို့ဘာကိစ္စကိုပါဝင်ပတ်သက်ရှင်တဲ့သဘောတတဝတဘာတို့အတွက်လွန်ကဲကြောင်းကြဗျာပါရစိုက်မှုကြီးရှိကြကုန်သဖြင့်အပ္ပမညာတို့ရဲ့သဘောကသူတို့ဘာနဲ့ဆက်ဆက်လို့တဲ့သဘောရှိတယ်ကိုယ်စိတ်ကသူတို့ဘာအကြောင်းကိုစဉ်းစားလို့တဲ့သဘောရှိတယ်အဲ့ဒါကိုနော်ကြောင်းကြဗျာပါရစိုက်တယ်လို့ပြောတာအပ္ပမညာတို့ရဲ့မှာတခြားသူတွေအတွက်ဇဗရဆိုင်မှုရှိတယ်။အဲဥပေက္ခရဲ့သဘောကျတော့ဇဗရဆိုင်မှုမရှိဘူး။ဥပေက္ခရဲ့သဘောကဇဗရဆိုင်မှုမရှိဘူး။ဥပေက္ခကျတော့လေးလိုရှိတဲ့သဘောရှိတယ်။လေးလိုရှိတဲ့ဆိုတာမေ့တာတာမဟုတ်ဘူး။သိတယ်။သူ့အကြောင်းနဲ့သူအကျိုးဖြစ်နေတယ်။ဒါလိုစဉ်းစားတာကိုဥပေက္ခလို့ပြောတာ။တပ်ပိတ္တကံမတကံကံစီမံတဲ့အတိုင်းတတ္တဝါတွေဖြစ်နေရတယ်။အဘိမညာတို့ကရုဏာနဲ့မုဒိတာကတတ္တဝါတွေပေါ်မှာကြောင်းကြဆိုင်တယ်။အဲဥပ္ပခာရဲ့သဘောကတတ္တဝါတွေမှာကြောင်းကြမဆိုင်ဘူး။အဲဒါကြောင့်မလို့ဟိုကဆန့်ကျင်ဘက်ရှိသောကြောင့်ဥပ္ပခာဝရဏနဲ့မရှင်သင့်ဟူ၍လည်းဆိုခြင်းကမသင့်။ဒီစာပိုက်အထိကဘာပြောတာလဲဆိုအရှိကံသဘောကိုစဉ်းစားမယ်ဆိုရင်ကရုဏာနဲ့မုဒိတာသည်သူတို့ဘာကိုသွားစဉ်းစားတဲ့သဘောရှိသူတို့ဘာကြောင့်သွားစဉ်းစားတဲ့သဘောရှိဥပေက္ခာသည်ဒီအပ္ပမညာကစဉ်းစားတယ်စဉ်းစားပြီးတော့ဒီအခြေအနေကိုကောင်းရင်တစ်မျိုးမကောင်းရင်တစ်မျိုးစိတ်ဝင်စားတယ်ဥပေက္ခာရဲ့သဘောကတော့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေသွားတော့အတူတူပဲသဘောသက်ရောက်ဘဝကောင်းလို့ရှိရင်တစ်မျိုးမကောင်းလို့တစ်မျိုးဖြစ်သွားတာပါကရုဏာနဲ့မုဒိတာဥပိ္ပခာရဲ့သဘောကကောင်းကောင်းမကောင်းကောင်းဒီသဘောပဲတက်ရောက်ဒါကြောင့်မလို့သူကစန့်ကျင်ပဲဖြစ်တော့တာမန်စဉ်းစားမယ်ဆိုရင်ကရုဏာနဲ့မုဒိတာသည်ဥပိ္ပခာဝေဒနာနဲ့မတွဲသင့်ဆိုလိုတာကရုဏာမုဒိတာပေါ်တဲ့အခါသူနဲ့တွဲပါလာတဲ့ဝေဒနာသည်ဝေဒနာစတတိတ်ဒီဥပိ္ပခာဝေဒနာမဖြစ်သင့်ဘူးဒါလိုမျိုးစဉ်းစားစရာရှိတယ်အဲ့လိုလေပြောရင်အဆင်မပြေဘူးတဲ့နော်သင်စွာပြဥ်အာနအပ္ပနာတို့မရောက်သောဥပိ္ပခာဝေဒနာမြည်သည်အပ္ပနာတို့မရောက်သောဆိုဇံမယသေးသောဘာဥပိ္ပခာဝေဒနာမြည်သည်ဝေဒနာစတတိတ်ဇံစိတ်ထဲမှာပါတဲ့ဝေဒနာမဟုတ်ဥပိ္ပခာဇံထဲမှာပါတဲ့ဝေဒနာမဟုတ်ဇံစိတ်ထဲကိုမရောက်ဇံစိတ်နဲ့အတူတွဲပေါ်တာမဟုတ်တဲ့ဝေဒနာစတတိတ်အပ္ပနာတို့မရောက်သောဥပိ္ပခာဝေဒနာမြည်သည်တဲ့အာယုံအရာတာကိုခံစားမှုကိစ္စနဲ့တာဇာဘာရမိတ်အခြားသောကိစ္စတို့နဲ့ဇာဘာရမဲ့သည်မဟုတ်ဒါတော့စာရတော့ဒီတိုင်းပဲမှတ်ထားလို့ရအောင်ဒီခံစားပြီးနားလည်ဖို့တော့ကိုယ့်အကူပဲနားလည်အောင်စဉ်းစားယူအောင်ဥပိ္ပခာကဇာဘာရမဲ့မဲ့တယ်ဆိုတာအရာအာယုံအရာတာကိုခံစားမှုမှာဒါမဲ့တခြားကိစ္စကိုကိစ္စအပေါ်မှာမဲ့တာမဟုတ်ဘူးအလုံငန်းအပေါ်မှာမဲ့တာမဟုတ်ဘူးအဲဒါဒီပါတဲ့ဒီစတတလေးကိုပဲသူကဒီဥပေက္ခဝေဒနာလေးကိုပဲသူကကတိကတ္တပြောတာပေါ့နော်ထိုးကြမဟုတ်လို့တဲ့နော်ဥပိ္ပခာစိတ်ဖြင့်အရှင်မပြေသောသူတို့မားတို့ဤဥစ္စာကိုခိုးယူခြင်းကိစ္စကိုပြုလုပ်ကြကုန်ဒါတော့နောက်ကသိကြအောင်စဉ်းစားလို့ရအောင်ပြောပြတာသူတို့မားရဲ့ပစ္စည်းဥစ္စာကိုခိုးတယ်ဘာစိတ်နဲ့ခိုးလဲဆိုဥပိ္ပခာစိတ်နဲ့လည်းခိုးလို့ရတယ်ဥပိ္ပခာစိတ်တို့ဖြင့်အရှင်မပြေသောသူတို့မားတို့ဥစ္စာကိုခိုးယူခြင်းကိစ္စကိုပြုလုပ်ကုန်ဒါလောဘမှုစိတ်၈ပါးရှိတယ်လောဘမှုစိတ်7ပါးကလိုချင်တဲ့သဘောတက်ရောက်တာအဲ့လိုချင်တဲ့သဘောကအာကြည့်လာတဲ့အခါမှာသူများပစ္စည်းကိုလိုချင်တယ်ပေးတောင်းတော့လည်းမပေးဘူးကိုယ်ကလည်းပတ်စံနေလည်းမပေးနိုင်ဘူးမယူနိုင်ဘူးအဲ့ဒါဆိုလို့ရှိရင်သူကမတိအောင်ယူမယ်ဆိုတဲ့စိတ်ဖြစ်တဲ့အခါမှာယူလိုက်တာခိုးတာကမှဘာရရတဘာမှဖြစ်နေအဲ့တော့ဥပိ္ပခာနဲ့ခိုးတာလည်းဖြစ်နိုင်တယ်သောမနတ္တနဲ့ခိုးတာလည်းဖြစ်နေ
အဲသူတို့ဘာပစ္စည်းကိုဥပက္ခဆိုင်နဲ့ခိုးလို့ရတယ်အဲအဲ့ဒီအပြင်နော်အာအလှူဒါနပေးတဲ့ခါမှာလည်းဥပက္ခဆိုင်နဲ့ပေးလို့ရတယ်မဟာကုသိုလ်ဆိုင်၈ပါးဖြစ်တယ်အလှူပေးတဲ့ခါအလှူပေးတဲ့ခါမှာမဟာကုသိုလ်ဆိုင်၈ပါးဖြစ်တယ်ဝါမျက်ဝန္တာလှူလို့ရှိရင်အဲသောမနတစိတ်အဲပုံမှန်နဲ့လှူလို့ရှိရင်ဥပက္ခဆိုင်အဲဝါမျက်ဝန္တာကတော့အလှူခံပုဂ္ဂိုလ်ကအာဟိုကြည်ညိုလေးစားတဲ့အာပုဂ္ဂိုလ်ဖြစ်မယ်ဆိုရင်ဝန္တာတဲ့စိတ်ဖြစ်မှာနော်လှူပွဲပစ္စည်းကလည်းဆက်စပ်ပါပါဝန္တာတဲ့စိတ်ဖြစ်မှာအလှူခံပုဂ္ဂိုလ်ကလည်းအာလိုလိုချင်းချင်းဆိုရင်ဒါဝန္တာတဲ့စိတ်ဖြစ်မှာအဲ့လိုအခြေအနေမျိုးမဟုတ်ဘူးဆိုရင်ဥပေက္ခစိတ်ဖြစ်နိုင်တယ်ပေါ့နော်တခြားအကြောင်းတွေလည်းအများကြီးပေါ့နော်သမဏတဖြစ်ကြောင်းဥပေက္ခဖြစ်ကြောင်းအလှူတဲ့အခါမှာဥပေက္ခစိတ်လည်းဖြစ်နိုင်တယ်အဲကိစ္စပေါ်မှာဂျာဘာရမဲ့တာတော့မဟုတ်ဘူးနော်ဒီလှူတဲ့ကိစ္စဆိုလဲလှူတဲ့ကိစ္စပေါ်မှာစိတ်ဝင်စားအောင်ခိုးတဲ့ကိစ္စမှာလဲခိုးတဲ့ကိစ္စကိုစိတ်ဝင်စားတယ်စိတ်ဝင်စားပြီးမဲ့ခိုးတဲ့ခါမှာခိုးစရာအာရုံရှိတယ်ခိုးစရာအာရုံကတော့ဥပေက္ခစိတ်နဲ့ရှိတယ်လှူတဲ့ကိစ္စမှာလဲပဲအာကိစ္စကိုတော့စိတ်ဝင်စားတယ်အာရုံပေါ်ခံစားတဲ့ခါကျတော့ဥပေက္ခနဲ့ခံစားတယ်ဘုမတမကြည်ကျခန္ဓာတော့အမှုကြီးတို့ကိုဥပေက္ခတာကိုစိတ်တို့ဖြင့်ပြုလုပ်နိုင်ကုန်၏။ကြည်ကျခန္ဓာတဲ့အမှုကြီးဆိုတာဇန်စိတ်တွေပါစိတ်တွေဆိုတော့ဥပေက္ခစိတ်နဲ့ဖြစ်တာလည်းရှိတယ်။အဲထို့သောဖြစ်လေတော့ကြောင့်အပ္ပမညာတွေသည်တဲ့နော်။နောက်ဆုံးပေးကတော့ရှေ့ကယုတ်တိပြတာပါနော်။နောက်ဆုံးပေးကတော့ conclusion ပြန်ဆွဲတာ။ထို့သောဖြစ်လေတော့ကြောင့်အပ္ပမညာတွေသည်အပ္ပနာသို့ရောက်ပြီးတော့ဇံဥပေက္ခာရိုးနှင့်သာဆန့်ကျင်၏ပဂရိတာမညာဥပေက္ခာရိုးနှင့်မူကမဆန့်ကျင်ဟုသိတာ၏ဥပေက္ခာသည်ဒီစာပိုက်တရားတော်တော်များများကကျမ်းစာဆရာရဲ့အာဘော်ကိုထောက်ခံပြီးတော့ပြောထားတာပါပထမကျမ်းစာဆရာမူရင်းကျမ်းစာဆရာကကရုဏာနဲ့မုဒိတာမဟာကုသိုလ်ရဲ့၈ပါးလုံးနဲ့တွဲလိုက်လို့ပြောတာမဟာကုသိုလ်စိတ်၈ပါးထဲမှာဆိုရင်သောမနတလည်းပါတယ်ဥပေက္ခလည်းပါတယ်အဲ့တော့အပ္ပမညာကသောမနတစိတ်နဲ့လည်းတွဲတယ်ဥပေက္ခစိတ်နဲ့လည်းတွဲအဲ့လိုပြောတာနောက်ဆွင်ချက်ဆရာကြတော့အချို့ဆရာတွေကြတော့မဟုတ်ကရုဏာနဲ့မုဒိတာဆိုတာဥပေက္ခစိတ်နဲ့ပဲတွဲတယ်သောမနတစိတ်တွေနဲ့မတွဲဘူးလို့သူတို့ပြောတာအဲ့တော့ခုနဖတ်တဲ့စာပိုက်တွေတော့များများကဒီပထမမူရင်းကျမ်းစာဆရာရဲ့ဟာကိုထောက်ခံပြီးတော့ရေးထားတာနာစာမျက်နှာ190ခွန်ကိစ္စအာယုံအခွင့်ကြောဖြစ်ကုန်တည်တည်တာအာကရုဏာနဲ့မုဒိတာတို့သည်မိမိတို့ဆိုင်ရာအာယုံနဲ့တွေ့ကြုံမှသာလျှင်အာယုံနဲ့ကြုံမှမဖျားဝတ်တက်နေတဲ့အချိန်မှာကုသိုလ်စိတ်ဖြစ်တယ်အဲ့ထက်မှာကရုဏာမပါဘူးမုဒိတာမပါဘူးဖျားကုံကိုအာယုံပြုတ်နေတယ်ဆန်းလောင်းတဲ့အချိန်မှာမဟာကုသိုလ်စိတ်၈ပါးရဲ့တစ်ပါးပါဖြစ်တယ်အဲ့ထက်မှာကရုဏာမပါဘူးမုဒိတာမပါဘူးလူတယောက်ကြည့်ရတာစုပ်ပြတ်တတ်နေရပဲတနာလိုက်တာလို့ဖြစ်လို့ရှိရင်တော့ယောဂါတွေကလည်းယောဂါတွေဖြစ်နေတယ်ဒါမှမဟုတ်စားစရာမရှိနေစရာမရှိဖြစ်နေတယ်ဆိုတော့ကိုယ်သိပြီးတော့ပူညီခြင်းနဲ့စိတ်ဖြစ်တယ်ဆိုတော့ကရုဏာအဲ့ဒီခါကျရင်တော့ကရုဏာပါတယ်မဟာကုသိုလ်စိတ်၈ပါးရဲ့တစ်ပါးပါအဲ့သူ့ရဲ့ဆင်ဘက်စတဲ့ထဲမှာကရုဏာပါအခုနပြောလို့အစာခါရုဏာဆိုတာ
ဆွန့်လောင်းတဲ့အခါတရားထိုင်တဲ့အခါမှာမဖြစ်ဘူးတရားထိုင်တဲ့အခါမှာထွက်လို့မလဲမှတ်တယ်ကရုဏာမပါဘူးမဟာကုသိုလ်စိတ်တော့ဖြစ်တယ်အမြင်နဲ့ကြားတယ်ထိုင်တယ်ထိတယ်မှတ်တယ်ဝိပဿနာကမ္မဋ္ဌာန်းမှတ်တယ်အဲ့ဒီမှာကရုဏာမပါဘူးဒုက္ခိတတ္တဝါကိုဆင်းရဲတဲ့တ္တဝါကိုကြည့်ပြီးတော့တဏှာညာတာတဲ့စိတ်ဖြစ်မှမဟာကုသိုလ်စိတ်ဖြစ်တဲ့အခါအဲ့ဒီကုသိုလ်စိတ်ထဲမှာမဟာကရုဏာပါတယ်လို့ပြောတာ။နောက်မုရိဒာလည်းပဲချမ်းသာတဲ့တ္တဝါကိုတွေ့ပြီးတော့ဝမ်းသာတဲ့စိတ်ဖြစ်မှဒုက္ခိတတ္တဝါကိုတွေ့မြင်မှသာလေမုရိဒာဖြစ်အခြားကာရုဏမုရိဒာမဖြစ်အခြားကာရုဏဆိုတာဆွမ်းလောင်းတဲ့ကမုရိဒာမပါဘူး။ဆုံးကတဲ့အခါသင်္ကန်းကတဲ့အခါမုရိဒာမပါဘူး။အဲကိစ္စအာယုံကြုံမှဖြစ်မယ်တဲ့နော်။ဖြစ်ပြန်တော့လေအတိတ်တားတဲ့နှစ်ခုတည်းကတစ်ခုပဲဖြစ်လို့ရတယ်။ကရုဏာဖြစ်ကဲမုရိဒာမဖြစ်နိုင်မုရိဒာဖြစ်ကဲကရုဏာမဖြစ်နိုင်။အဲဘာဖြစ်လို့လဲဆိုတော့သူတို့ကစဉ်းစားပုံချင်းမတူဘူးလေ။ကရုဏာကဆင်းရဲတဲ့တ ত্ত্ব ကိုကြည့်ပြီးတော့စဉ်းစားတဲ့သဘောတက်ရအောင်မုရိဒာကစမ်းသာတဲ့တ ত্ত্ব ကိုကြည့်ပြီးတော့စဉ်းစားတဲ့သဘောတက်ရအောင်မုရိဒာရဲ့သဘောကဟာ तू ကပြည့်စုံနေတယ်လို့သိတယ်ကရုဏာရဲ့သဘောက तू ကရှုပ်တဲ့နေတယ်လို့သိတယ်သိပုံချင်းမတူသိပုံချင်းမတူတဲ့အတွက်ကြောင့်သူတို့နှစ်ခုကဘယ်ပုံကမှာပဲဖြစ်ဖြစ်တပြိုင်တည်းထဲမှာဖြစ်လို့မရဖြစ်လို့မရရှေ့စိတ်နောက်စိတ်တော့ဖြစ်လို့ရတာရှေ့ဝီထီနောက်ဝီထီအဲ့လိုတော့ဖြစ်လို့ရကရုဏာဖြစ်လိုက်မုရိဒာဖြစ်လိုက်ဆင်းရဲလို့ကြည့်ပြီးတော့ဟာ तू ကတော့ဆင်းရဲလိုက်တာ तू ကတော့ဝမ်းသာလိုက်တာအဲ့လိုနှစ်ခါခွဲပြီးတော့ကရုဏာလည်းဖြစ်လို့ရတယ်မုရိဒာလည်းဖြစ်လို့ရတယ်တစ်ခါတည်းမှာသစိတ်ထဲမှာကရုဏာနဲ့မုရိဒာပြန်ပါလာလို့မရတစ်ခါတည်းမှာဖြစ်တဲ့ဟာဟုတ်တာဂရာစီလို့ခေါ်ယံခါပေါ့နော်ဂရာစီယံခါဖြစ်လို့ရှိရင်လည်းနှစ်မျိုးလုံးတစ်မျိုးတည်းတမျိုးစီပဲဖြစ်တယ်ဆိုတော့အတိအသေးပေါ့နော်အဲ့ဒါပါဠိလိုနာနာအဲအပမညာယောတဲ့နော်အပမညာရောတိတဲ့နော်အာဇာယန္တိဖြစ်ကုန်ဤဘာဘလို့ဖြစ်လာလဲဆိုတော့ဂရာစီတရားတခါတရား၌နာနာဆိုတာအတိအသေးဒါမူရင်းပါဠိစာပိုင်းမှာအဲ့လိုပါတယ်ဂရာစီနာနာဇာယန္တိအပမညာယောကရာစီနာနာဇာယတိဘယ်မှာဖြစ်တာလဲဆိုရင်နော်ကာမောစရာကုသရေတုမဟာကုသိုလ်စိတ်၈ပါးနော်ကာမောစရာကရိစိတ်တေတုမဟာကရိယာစိတ်၈ပါးနော်မဇ္ဈိမဇ္ဈိမပါတဲ့12ပါးသောမဟာကုစိတ now ဆုံးကနော်ပညာအကြောင်းကိုပြောပြမယ်တဲ့နော်အလုံးပေါင်းရင်တောဘန္နစတသိက်ကဘယ်လောက်ရှိရလဲဆိုတော့25မျိုးရှိတယ်တောဘန္နစတသိက်25မျိုးစတသိက်52ပါးထဲမှာအများဆုံးစတသိက်ပေါ့နော်အဲအင်ဂျင်ဟာအင်ဂျင်သမန်းက73ပါးရှိတာအာကုသိုလ်စတသိက်က14ပါးရှိတယ်တောဘာနာစတတိတ်က25ပါးရှိတယ်။ပေါင်းလိုက်လို့ရှိရင်52ပါးရှိတယ်။စတတိတ်52ပါး။စတတိတ်ဆိုတာစိတ်ကိုမှီပြီးတော့ဖြစ်ရတယ်။စိတ်မရှိဘဲနဲ့စတတိတ်ဖြစ်လို့မရဘူး။အဲသူကမှီလိုက်လို့ရှိရင်စိတ်ကလေးကပုံစံပြောင်းသွားတယ်။စိတ်ရဲ့သဘောကဂျီလိုပဲတဲ့။အကြည်သဘောလေးရှိတယ်။စိတ်ရဲ့သဘောကအကြည်ပဲ။အဲ့စတတိတ်လောက်လိုက်မှပုံစံတွေပြောင်းသွားတာစိတ်နဲ့လောဘနဲ့ပေါင်းတော့လိုချင်တဲ့စိတ်ဖြစ်သွားတယ်စိတ်ကိုတတ်တတ်လောဘကိုတတ်တတ်ခွဲလိုက်ရင်တော့စိတ်ကစိတ်ပဲတိယုံတတ်တတ်ပဲဘာမှမလိုချင်ဘူးအာယုံလေးကိုတော့တိတယ်မလိုချင်ဘူးလောဘနဲ့ပေါင်းလိုက်တော့တိရတဲ့အာယုံကိုလိုချင်တယ်အဲ့စိတ်ကကြည်လင်တယ်လို့ပြောလို့ရတယ်အဲ့စတတိတ်ကတော့ဖြူချင်းဖြူမဲ့မဲချင်းမဲမယ်ပေါ့နော်အမဲစတတိတ်တွေကိုကြတော့ဒါအကုသို့စတတိတ်လို့ခေါ်တယ်စိတ်နဲ့လောဘနဲ့ပေါင်းတော့လောဘစိတ်ဖြစ်သွားတယ်စိတ်နဲ့ဒေါသနဲ့ပေါင်းတော့ဒေါသစိတ်ဖြစ်သွားတယ်အဲစိတ်နဲ့ကုသိုလ်စတသိက်တွေပေါင်းတော့ကုသိုလ်စိတ်ဖြစ်သွားတယ်စိတ်ရဲ့ပင်ကိုယ်တဘာဝက
ကြည့်လင်းနေပါနော်စတသိန်းနဲ့ပေါင်းတဲ့အခါမှာစတသိန်းအမဲတွေပါခဲ့မယ်ဆိုရင်မဲညစ်သွားတယ်အကုသိုလ်စိတ်တွေဖြစ်သွားတယ်စတသိန်းဒီစိတ်ပေါ်မှာမှီတည်ပြီးတော့ဖြစ်တယ်ပြီးလို့ရှိရင်လည်းစိတ်တွေကိုပုံစံမျိုးမျိုးဖြစ်အောင်လုပ်လိုက်ဒါကြောင့်သူကိုစတသိန်းလို့ခေါ်တယ်စိတ်နဲ့မှီတယ်စိတ်ကိုရှင်မှတ်ဝယ်စတသိန်းပါစိတ်ကိုမှီပြီးတော့ဖြစ်တယ်ဒါကြောင့်စတသိန်းလို့ခေါ်တယ်စိတ်ကိုအယောင်မျိုးမျိုးဆိုးဖြစ်တယ်ပုံစံတွေပြောင်းအောင်လုပ်လိုက်တယ်ဒါကြောင့်စတသိန်းလို့ခေါ်တယ်စိတ်နဲ့စတသိန်းတွေရဲ့ပါဝင်ပုံမတူတဲ့အတွက်ကြောင့်စိတ်ကအလုံးပေါင်း89ပါးကွဲပါတယ်တကယ်လို့စတသိန်းတွေကိုဆွဲထုတ်လိုက်ရင်စိတ်ကတစ်မျိုးတည်းပဲရှိစတသိန်းတွေနဲ့ပေါင်းလိုက်တဲ့အခါကျတော့စိတ်က89ပါးကွဲပါတယ်စတသိန်းက52မျိုးရှိရယ်အုပ်စုနဲ့ခွဲမယ်ဆိုရင်3အုပ်စုပါအညာတမန73အာကုသစတသိန်း74တောဘာနာစတသိန်းက25တောဘာနာစတသိန်းမှာနော်ခန္ဓာအုပ်စုံက19ပါးအုပ်စု25ပါးတည်းရ19ပါးအုပ်စုကဘယ်စိတ်တွေမှာတွဲပါလဲတောဘာနာစိတ်59မှာတွဲပါလဲအဲ့လိုပြောလိုက်တယ်အဲ့ဒါတန်ဖိုးကနေတနည်းပါနော်ဒီမှာတန်ဖိုးကနေ4နည်းဆိုပြီးတော့ပြောတာအဲ့တော့ဒီ25ပါးတည်းရနာဧကုဏတ္တိဆိုတာ19ပါးအကြောင်းပြောလိုက်နော်တတတတိဟိဥဒ္ဒဘာ19ပါးအတွဲကြီး19ပါးအကြောင်းပြောပြီးတဲ့ခါကျတော့ဝိရတိစတတိအကြောင်းပြောတယ်3ပါးအကြောင်းပြောပြတယ်အဲ3ပါးဘယ်စတတိတွေမှာတွဲပါလဲအဲ့လိုပြောပြတယ်အဲ့ဒါကျတော့ဒါနှစ်ခါမြောက်ပြောတာဆိုနှစ်လို့ရေးထားတယ်နောက်ကဘယ်စိတ်တွေမှာ16ပါးမှာရှင်တယ်လို့ပြောတယ်ဒါရှေ့ကနံပါတ်1ကဒုတိယမြောက်တန်ဖိုးကနီးလို့ပြောတာသောဘာနစတတိနောက်တစ်ခါအပ္ပမညာကျတော့စိတ်ပေါင်း28ပါးမှာရှင်ပါတယ်တန်ဖိုးကနီးက3ခါမြောက်ဖြစ်သွားတယ်3ခါပြောတာဒါဘာကြံသေးလဲဆိုပညာရဲ့အကြောင်းကြံသေးပညာစတတိအကြောင်းကိုသူကပြောပြတယ်အဲ့ဒါ4ခါမြောက်ပြောတာပေါ့25မျိုးအကြောင်းကိုစာပိုက်4ပိုက်နဲ့ပြောတယ်စာပိုက်4ပိုက်နဲ့ပြောတော့၄နည်းလို့ပြောရတာ၄နည်းဆိုတာဘာမှထူးဆန်းဆန်းမဟုတ်ဘူးနားမလည်တယ်ဘာမှဖြစ်၄နည်းဆိုတာ၄ကပြောလို့၄နည်းပေါ့နော်သူကစတသိက်ဒီပညာစတသိက်ကဘယ်စိတ်တွေနဲ့တွဲလဲဆိုတော့49နဲ့တွဲတယ်တဲ့နော်49စိတ်က89ပါရှိတယ်အဲဒါမှစိတ်ပေါင်း49ခုနဲ့တွဲတယ်ဒါလေးဖတ်ကြအောင်ပညာပဏ္ဏဘွာရတတုဣညာပဏ္ဏဒွာတတတုညာနတံပယုတ္တာကာမဝစရစိတ်တေတုစေဝညာနတံပယုတ္တာကာမဝစရစိတ်တေတုစေဝတဗ္ဗေတုပိတဗ္ဗေတုပိပင်စတိန်တပိဉ္စတိန်တမဟာကတာမဟာကတာလောကုတ္တရစိတ်တေတုစာတိလောကုတ္တရစိတ်တေတုစာတိတတ္တစတ္တာလီတစိတ်တေတုတတ္တစတ္တာလီတစိတ်တေတုတံပယောဂံဂစ္စတိတိတံပယောဂံဂစ္စတိတိတခါပြန်ဆိုကြပါပညာပဏ္ဏဒွာတတ္တသောတတတုညာနတံပယုတ္တကာမဝစရစိတ်တေတုစေဝတဗ္ဗေတုပိပိဉ္စတေတ္တမဟာကတ္တလောကုတ္တရစိတ်တေတုစာတိတတ္တစတ္တာလီတစိတ်တေတုတံပယောဂံကစ္စာတိတိပါဠိတော်နည်းနည်းရှင်းပြအောင်နော်ပညာဆိုတာပညာတိလို့တဲ့ဗျာဒီဟာလေးကိုဘာသာပြန်လဲသူကပထမဝိပဿနာဆက်ထားတယ်ဆိုလို့ဘာနဲ့တူလဲဆိုရင်သူကကညာနဲ့တူတယ်ကညာသရောသမီးတိကညာရဲ့နောက်မှာတိဝိပဿနာတယ်သူကပြောက်သွားတော့မမြင်ရတော့ဘူးဒါပေမဲ့ subject ပထမဝိပဿနာပညာပညာတိတရားကညာသရောသမီးတိဆိုတဲ့အတိုင်းပညာ
ပညာသီးပေါ့နော်စတတိတ်ဆိုတာပဲအစဉ်ပညာစတတိတ်ကြီးထည့်လိုက်တာဒါအထူးစမ်းသပ်မဟုတ်ပညာသီးပဲဒီမှာစိတ်ကောင်းမဟုတ်စတတိတ်ပေါ့နော်ဒါကြောင့်ပညာစတတိတ်ကြီးစတတိတ်52ပါးလည်းပညာစတတိတ်ကြီးနောက်ဆုံးပြန်မှာတံပယောဂံဒီမှာရှင်ချင်းတို့ဂစ္ဆန္တိရောက်ကုန်တခါတခါလည်းဒီလိုသုံးတယ်ပေါ့တံပယောဂံဂစ္ဆတိရောက်ပြီပေါ့နော်အဲဒီရမှန်တယ်ပါဠိရမှန်တယ်ဒီကဘာသာပြန်ကုန်ဤဆိုတော့အာမှန်ရောက်ဤပေါ့ရှင်ချင်းတို့ရောက်တံပယောဂံဂစ္ဆတိရှင်ချင်းတို့ရောက်ဤဆိုတော့တွေ့ရတယ်ပညာသည်ဖြစ်တယ်လို့ပြောတာရှေးမှာတော့ဥပ္ပစ္စတိအဲ့လိုသုံးတယ်ပညာသည်ဖြစ်ဤပေါ့ဘယ်မှာဖြစ်တာလဲဆိုရင်အားလုံးပေါင်းလိုက်ရင်တဲ့တတ္တသတ္တလိတာစိတ်တွေတတ္တကခွန်သတ္တလိတာက40သတ္တလိတာက40ပေါင်းလိုက်လို့ရှိရင်58စိတ်တာကစိတ်သူ့ဟာတို့နိုင်58ပါးသောစိတ်တို့နိုင်ဖြစ်ဤလို့တဲ့ဗျာပညာသည်ပညာသည်တတ္တသတ္တလိတာစိတ်တွေသူ58ပါးသောစိတ်တို့နိုင်တံပြောကံကိစ္စတိဖြစ်စိတ်အားလုံးပေါင်းရင်89ပါးရှိတယ်89ပါးလုံးแท้มา89บาเนี่ยตบาบาปอมอ่ะแท้มาปัญญามาป่ะตะชั่วอะไรมันป่ะแบไซต์ดิปอยปอมาเลยสอ89บาเนี่ย49บาปอรู้สิยไอ้แท้มาปัญญาป่ะเออปัญญาดิ49บาต่อไซต์ตัวนั้นผิดอีกรู้ป่ะ49บาบาเลยสอลิสต์ทุบยาเนาะดีมา49บาลิสต์ทุบยาดวารตะตุญาณตันปิตากามาวสระไซต์ดิดาตะคู่นะพี่ก็ตัพพิตุพิเป็นสัตติณตมหกัตตะအာလောကုတ္တရာစိတ်တွေကနော်ပင်စတိန်တာဆိုတာ35အဲ35ပါးရှိတယ်ပေါ့မဟေကုံစိတ်ရဲ့လောကုတ္တရာစိတ်ရဲ့ဒါမဟေကုံစိတ်ဆိုတာလောဇန်စိတ်တွေကိုပြောတာလောကုတ္တရာစိတ်ဆိုတာမယ်လေးပါးကိုလေးပါးကိုပြောတာအာဇာယမှာကြည့်လိုက်မယ်ပညာဆိုတာကတေရောခန္ဓာမှာအကုသိုလ်နဲ့မတွဲဘူးပညာဆိုတာအကုသိုလ်စိတ်ထဲမှာမပါဘူးအကုသိုလ်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာပညာလို့တော့သုံးလို့ရတယ်ဒါအသုံးမဲ့ရှိတယ်လက်ဝိပညာလက်ဝိပညာအဲဒီမြတ်ထိုးမှာဆိုတော့နာအောင်ကျင်အောင်လုပ်မှာဆိုတော့အကုသိုလ်တော့မဖြစ်နိုင်ဘူးအကုသိုလ်ဆိုလို့ရှိရင်ဝိတက်လို့သုံးမှာဘောလုံးပညာကုသိုလ်ဖြစ်ဖို့ကုသိုလ်မဖြစ်နိုင်ဘူးအဲသင်္ချာပညာဆန္ဒဖြစ်နိုင်တယ်အဲကလေးတွေကိုစာသင်ပေးတယ်သင်္ချာတွင်နေသင်ပေးတယ်အဲသူတို့ကမထိခိုက်မနစ်နာတဲ့ဟာမျိုးအဲတကယ်လိုအပ်တဲ့ပညာမျိုးဗုဒ္ဓစာပေနဲ့တော့မဆိုင်ဘူးတကယ်လိုအပ်တဲ့ပညာဆိုရင်တော့ဒါပညာဖြစ်နိုင်ရည်ရှိတယ်အကုသိုလ်နဲ့ပတ်သက်တဲ့ဟာဆိုတော့ဘယ်လိုနည်းမှမဖြစ်နိုင်ဘူးငားများတဲ့ပညာငားများစိတ်လုံးတဲ့ပညာတဏှတ်လုံးတဲ့ပညာအဲနျူကလ িয়ার ဘုံလုံးတဲ့ပညာအဲအဲ့လိုမျိုးသုံးမိမယ်လို့ပညာမဖြစ်ဘူးပါဆွင့်ချက်နေတဲ့တိုင်းပြည်ကိုကာကွယ်ကျင်လို့ပါညာဒီလိုမျိုးဆွင့်ချက်တော့ရှိတယ်ဗျာဒါပေမဲ့အဲ့ဒီဟာကြီးကိုစဉ်းစားတော့ဒီကောင်ကြီးကဘလောက်တည်နိုင်တယ်ပေါ့ဘလောက်တည်အောင်လုပ်မယ်အဲ့လိုစဉ်းစားတဲ့အချိန်မှာတော့ဘလိုနည်းနဲ့မှမဖြစ်နိုင်ဒါပေမဲ့စကားပြောမှတော့ပညာလို့သုံးတယ်အဲဒါပေမဲ့ပညာစသိမ့်မဟုတ်စဉ်းစားမှုလောက်ပဲဖြစ်မှာဝိတက်လောက်ပဲဖြစ်ရပညာတိဘေရောခံမှာမှာအကုသိုလ်စိတ်နဲ့မတွဲဘူးအဲဒီတိုင်းပဲပညာတိဘေရောခံမှာမှာအာယိစိတ်နဲ့မတွဲဘူးအာဟိဆိုတာကနော်အာဟိဆိုတာကဒီဟိတ်မှာပါတဲ့စိတ်လို့ပြောတာဒီပညာကဟိတ်ပါပညာကဟိတ်ရနေတယ်ပညာဆိုတာဟေတုရနေတယ်ဟိတ်ရှားပါရှိတယ်လို့ပြောတာလောဘဒေါသမောဟအလောဘအရောဒအမောဟအမောဟဆိုတဲ့စလုံးနဲ့ပညာဆိုတဲ့စလုံးအတူတူပဲအာဟိစိတ်လို့ပြောလိုက်တဲ့အတွက်ကြောင့်ပညာမပါတဲ့စိတ်လို့ပြောပြီးသားဖြစ်တယ်အာယစိတ်လို့ပြောလိုက်တဲ့အတွက်ကြောင့်ပညာမပါတဲ့စိတ်18ပါ။ပညာမပါတဲ့စိတ်18ပါ။အာယစိတ်18ပါ။ထဲမှာမြင်စိတ်တွေ၊ကြားစိတ်တွေ၊နံတိစိတ်တွေ၊စာတိစိတ်တွေ။အဲတော့အမှတ်တမဲ့နဲ့ပညာဆိုရင်ကိုယ်ကအထင်ကြီးလေးစားတာ။တန်ဖိုးရှိတယ်လို့သိတယ်။အဲတော့ပညာမပါတဲ့စိတ်အာယစိတ်လို့ပြောလိုက်တာနဲ့တခါဟာအာယစိတ်တွေကဘုရားမှာယဟန္တာမှာမဖြစ်တော့ဘူးလားလို့ဒါလိုလဲအမှတ်တမဲ့နဲ့သွားပြီးစဉ်းစားရတယ်ဖះမှလည်းအာရစိတ်တွေဖြစ်လာပဲ။ဘာလို့လဲဖះလည်းမြင်တာပဲ။ဖះမြင်တာပဲဖြစ်ဖြစ်လူမြင်တာပဲဖြစ်ဖြစ်ခွေးမြင်တာပဲဖြစ်ဖြစ်သူကအဘိဓမ္မာရဲ့သဘောကဟိုလူကြတာတမျိုးဒီလူကြတာတမျိုးအဲ့လိုမဟုတ်ဘူး။ဒ
သဘာဝအတိုင်းပဲဖះမြင်လေဒီစကုဝိညာဉ်စိတ်ဖြစ်မှာပဲစကုဝိညာဉ်စိတ်နှစ်စိတ်ပါမြင်စိတ်နှစ်စိတ်ခွေးမြင်တော့လေဒီနှစ်စိတ်ပဲအဲလူမြင်တော့လေဒီနှစ်စိတ်ထဲကတစ်စိတ်စိတ်အဲ့တော့မြင်စရာကအရည်သွေးကောင်းရင်ကုသလဝိပယ်မြင်စရာကကြည့်လို့မကောင်းလားဆိုအကုသလဝိပယ်နော်ဖះမှာအာရစိတ်တွေဖြစ်တယ်ယဟန္တာမှာလည်းအာရစိတ်တွေဖြစ်တယ်အဲ့ဒီအာရစိတ်တွေဖြစ်ရင်လည်းဘယ်တော့မှပညာမပါဘူးအာကုသစိတ်12ပါးဖြစ်ရင်ပညာမပါဘူး ISS 18ပါးဖြစ်ရင်လည်းပညာမပါဘူး။အဲဒီကာမဝဆရာသောဘာနာစိတ်က24ပါးရှိတယ်။အဲဒီမှာကုသိုလ်စိတ်18ပါး၊ဝိပဿနာစိတ်18ပါး၊ကိရိယာစိတ်18ပါး။အဲအဲ့ဒီ18ပါး18ပါးမှာနော်18ပါးကိုရေးတွက်တဲ့အခါကျတော့ဒါကတော့သောမနတ္တဥပေက္ခာနဲ့ခွဲတာပေါ့။ဂုဏကရုဏာမုဒိတာတို့ကဒီဘက်ကလိုင်းနဲ့ခွဲပြော။အခုပညာအကြောင်းကိုပြောတဲ့အခါကျတော့အလဲကော်လန်နဲ့ခွဲပြော။အဲကုသိုလ်စိတ်18ပါးမှာညာနတံပြုတ်4ပါး။ညာနာဝိပယောကလည်း၄ပါးညာနာဆိုတာပညာပါဠိစလုံးမှာညာနာဆိုတာเนี่ยปัญญาဆိုတာเนี่ยอาโมหะဆိုတာเนี่ยอุทุเวสလုံးนี่ပဲกวนนี่แหละอาโมหะญาณရယ်ปัญญาရယ်อาโมหะရယ်อุทุเวသိတယ်လို့ได้เนี่ยญาณตันปยุสว่าดีแท้มาดีสักเล็กพอเองไอ้แท้มาปัญญาไปเลยโดยปัญญาตันปยุสิญาณเวปโยสเวปโยสมาป่าวสอดีเสกเล็กบ่อในแท้มาปัญญามาป่าวหรอกปัญญาสติไม่ป่าวตะชาสติก็ป่าวแล้วมากุตุเสก18มาญาณตันปโยสก็4บาเวปโยสก็4บามาวิปัสสิกมาแล้วญาณตันปโย4บาญาณวุปโย4บามากริยาสิกมาแล้วญาณตันปโย4บาญาณวุปโย4บาแล้วกามาโทมนัสสิกแท้มาญาณตันปโยสก็12บา4ตรงนี้12บากุตุญาณตันปโย4บาวิปัสญาณตันปโย4บากริยาญาณตันปโย4บาปองละด้วยเช่น12อะเราดวารตะตุกามาวสระญาณตันปโยตะสิทธิ์ติตุหรือว่า12บาတော့ญาณตันปโยสิทธิ์4ตรงนี้12บาดีบักกะสิทธิ์ดีอ่ะจ้ะเรามหากุสิทธิ์โหลขอเรียนรูปาสิทธิ์อรูปาสิทธิ์ตู้จ้ะเรามหากุสิทธิ์โหลขอเรียนนักปองขอดีสิทธิ์ก็จ้ะเราโลกุตตระสิทธิ์โหลขอมหากุสิทธิ์ก็บลาสิเลยสิ20กว่าสิมหากุสิทธิ์ก็20เนี่ยขอโลกุตตระสิทธิ์ก็10บาสิป้องไล่ยัง3535เนี่ยดิ12เนี่ยป้องไล่ได้ขาจ้ะรอ40กว่าปัญญาก็สิทธิ์89บาลงเนี่ยไม่ด้วย48บาเนี่ยด้วยแล้วล้วนๆมาเลยส่วนน้องส่งก่อนล่ะฌานสิทธิ์แม่สิทธิ์โพสิทธิ์มันเลยเนี่ยดิปัญญามาป่าไว้เนี่ยชื่อโหลเนี่ยล้วนๆมาเลยส่วนน้องส่งไปก็ฌานแม่โพสิทธิ์รูปฌานอรูปฌานฌานสิทธิ์ดิป่ะรูปฌานอรูปฌานฌานสิทธิ์ดิโลกุตระสิทธิ์ฌานสิทธิ์มันเนี่ยกุตุเวဖြစ်ဖြစ်วิบัติเวဖြစ်ဖြစ်กริยาเวဖြစ်ဖြစ်ปฐมฌานดุริยฌานตติยฌานสโรฏฌานเบฌานแม่ဖြစ်ဖြစ်โลกุตระสิทธิ์มันเนี่ยปัญญาปามาဖြစ်လို့ရတယ်ปัญญามาป่าไว้เนี่ยဖြစ်လို့เนี่ยရှင်းကအာဟုသောစိတ်နဲ့ဘယ်တော့မှပညာမပါဘူးအာယစိတ်နဲ့လည်းဘယ်တော့မှပညာမဖြစ်ဘူးကာမသောမနစိတ်ထဲမှာဆိုတော့ညာနာတံပြုတ်စိတ်နဲ့ဆိုရင်တွဲညာနာဥပ္ပယစိတ်နဲ့ဆိုရင်မတွဲဘူးအလုံးပေါင်းလိုက်ရင်ပညာသည်48ပါးသောစိတ်တွေနဲ့တွဲတယ်လို့ပြောတာဇယားမှာကြည့်လိုက်ပါဇယားမှာကြတော့လေဒီမှာပညာတယ်နောက်ဆုံးပေးကဒီရဲ့ဒီမှာညာတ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 မဆိုရင်မပါဘူးလို့ပြောတာဒီထဲမှာမဆိုတာမတွေ့ရမဆိုတာမတွေ့ရဒါပေမဲ့ရှင်းချက်တော့ရှိတယ်ဒီမှာညာတန်ဆိုညာနာတန်ပြုတ်ဒီအပေါ်မှာကြည့်လိုက်တော့ဘာစိတ်လဲဆိုရင်မာကုသိုလ်စိတ်တောမနတ4ပါးတောမနတ4ပါးထဲမှာညာနာတန်ပြုတ်က2ပါးညာနာဥပ္ပယောက2ပါးနောက်တော့ကမာကုသိုလ်ဥပ္ပခာ4ပါးမှာလဲညာနာတန်ပြုတ်2ပါးညာနာဥပ္ပယောက2ပါးဒီမှာမဟာဝိပဿိတ်မှာလည်းသောမနတ4ပါးဥပိ္ပခာ4ပါးညာနတံပြုတ်2ပါးညာနဝိပယောက2ပါးမဟာကရိယာသောမနတ4ပါးဥပိ္ပခာ4ပါးညာနတံပြုတ်2ပါးညာနဝိပယောက4ပါးအဲ့တော့ကာမသောမနစိတ်အလုံးပေါင်း12 24ပါးရှိတယ်12ပါးကညာနတံပြုတ်12ပါးကညာနဝိပယောက်ကာမသောမနစိတ်တွေနဲ့ဆိုလို့ရှိရင်တော့ညာနတံပြုတ်စိတ်တွေဖြစ်တဲ့အခါမှာပညာပါတယ်နောက်ကမဟေကုံးနဲ့လောကုတ္တရာစိတ်ဖြစ်တဲ့အခါကျရင်တော့ပညာအများရပါနော်ဘယ်ဟာမစိုးပါလဲဗောတာဒါမဟေကုံးစိတ်နဲ့လောကုတ္တရာစိတ်ဘယ်စတတိတ်တွေကဘယ်စိတ်တွေ ਨੇ
ပြီးတော့ဖြစ်ပါတယ်ဆိုတဲ့မေးခွန်းကိုတန်ကြောကဏီကဖြေပြဘယ်စိတ်တွေကဘယ်စိတ်ဘယ်စတဲ့တွေကဘယ်စိတ်နဲ့ရှင်မာရီလို့ပြောပြတာဟုတ်လားတန်ကြောကဏီလို့ခေါ်တာတန်ကြောကဏီဒီကနေစပြောတာလေသဗ္ဗစိတ်တ္ခုနှစ်ခုပေါ့နော်ဒီကနေစပြောတာအာဒါအညတမရဲ့တန်ကြောကဏီအဲဒါကအကုသိုလ်စတဲ့ရဲ့တန်ကြောကဏီဒါကသောဘာနာစတဲ့ရဲ့တန်ကြောကဏီတော့၃အုပ်စုရှိတာအခုကပညာဆိုတာနောက်ဆုံးသောဘာနာစတဲ့ရဲ့တန်ကြောကဏီနောက်ဆုံးတော့အဲဒီသဘောတရားကိုဒီပရမတ္ထသင်္ခေတိကမှာဘယ်လိုပြောသလဲဒီမှာစာမျက်နှာတရား50ခုပင်ကျိန်တရိစတိတ်ဆဒီပရအဘိဓမ္မာထသင်္ခါကျမ်းကပင်ကျိန်တရိလို့သာတော့ပင်ကျိန်တရိလို့တော့တခါတခါကျရင်ပင်ကျိန်တရိစတိတ်ပဲအဲ့ပညာတွေဆိုတာနဲ့ပညာနဲ့အတူတူပဲတိမှုကိစ္စမှာအစိုးရတယ်ဗျာပထမမှာကျွန်တော်ပညာတရိယံတာဒိန်တရိယံတာရိန်တရိယံအဲ့ပညာတရိစတတိတ်အဲ့ပညာကိုပြောတာပညာတရိစတတိတ်တံပြောကနေကုဝိကရိညာခုနပြောတယ်မဟာကုသိုလ်မဟာဝိပ္ပမဟာကရိယာညာဆိုညာဏတံပြောအဲ့ကုဝိကရိညာအဲ့ဒါဒီမှာဤကဗျာဖြစ်နေနော်ညာဏတံပြောကာမောသစိတ်12ပါးဒါကိုဤကရိညာဆိုတာတရားကိုပြောတာညာဏတံပြောကာမောသစိတ်12ပါးဇံမဟဲကုတ်လောကုတ်တခွင်နော်မဟဲကုတ်ဆိုတာဇံနဲ့လောကုတ်ရာစိတ်လောကုတ်တခွင်ဆိုတာ10ပါးပါပေါင်းလိုက်လို့ရှိရင်48ပါးအဲ48ပါးသောစိတ်တို့နဲ့ရှင်ဤပါနော်ဒါပါဠိစာပိုင်းရဲ့ဘာသာပြန်လဲဒါကကဗျာရေးထားတာဟာကိုဝိကရိညာသံမဟေကုလောကုတ်တခွင်အကုန်ရှင်ပညာစတတိတ်ညာဏတံမြုကံမောသစိတ်12ပါးမဟေကု20ခွန်လောကုတ်ရာစိတ်10ခုပေါင်း48ပါးသောစိတ်တို့နဲ့ပညာစတတိတ်ရှင်ဤပြဆိုပြီးဒါကသင်္ချုပ်ကျမ်းမှာပြတဲ့စာပိုက်ကိုဘာသာပြန်အကျယ်ရှင်မှု89ပါးနဲ့အကျယ်ရှင်တဲ့ဆိုတာလောကုတ်ရာစိတ်ကို40နဲ့တွဲ10ပါးနဲ့တွဲ40ခွန်ပါလောကုတ်ရာစိတ်40နဲ့တွဲ89ကာမဝဆရဉာဏတံပြုစိတ်12ပါးလောကုတ္တရစိတ်10ပုံ၌ဉာဏ်ရှင်နိုင်ကြောင်းအထူးဆိုဝယ်မရှိမဟေကုဇံစိတ်တို့သည်တဲ့နော်ကတိုင်းစာသောမနှနေသောအာယုန်နမိတ်တို့ကိုအာယုန်ပြုဖြစ်ရကိုကိုမနှနေသောအဂံဗီရဂံဗီရဆိုတာနနေတယ်လို့တည်းဗျာဂံဗီရနနေတယ်အဂံဗီရဆိုတာမနှနေလို့အတည်းဗျာမနှနေသောတဘာဝအာယုန်တို့၌ဉာဏ်ဖြစ်ရမသိဆိုဝင်းရှိ၏ဟုတ်သစ္စာစရာရှိတယ်ကွာခုနလောကုတ္တရာစိတ်ဆိုတဲ့အနိစ္စဒုက္ခအနတ္တသိတယ်နိဗ္ဗာန်ကိုသိတယ်လောကုတ္တရာစိတ်ဆိုတဲ့နိဗ္ဗာန်ကိုသိတယ်ကွာခုနညာဏတံပြုတ်စိတ်တွေဆိုတဲ့တစ်ခုကိုသိတယ်အဲလိုမျိုးသိတယ်ဆိုလို့ရှိရင်ပညာမပါဘဲနဲ့မရဘူးဆိုတော့မှန်ကြည့်လို့ရတယ်အဲမဟေကုစိတ်တွေကြတော့တချို့မဟေကုစိတ်ကမြေကြီးဝိုင်းကိုကြည့်နေတာပဲအဲအဲ့ဒါဆိုလို့ရှိရင်ပညာမပါဘဲတော့မဖြစ်နိုင်ဘူးလားလို့စဉ်းစားเสียရှိပညာမပါဘဲနဲ့ဖြစ်များဖြစ်နေမလားလို့တန်တရားဖြစ်เสียရှိတို့ရတွင်တဲ့နော်အာထုရှင်ဝိရိယမှုအာထုရှင်ဆိုတာမြန်မာစကားဝိရိယပါဠိစကားအာထုရှင်အစွမ်းကြောင့်လကောင်းပါဝိရိယအစွမ်းကြောင့်လကောင်းပါစိတ်တည်ကြည်မှုအစွမ်းကြောင့်လကောင်းစိတ်တည်ခြင်းမှုမှာပါဠိစလုံးဆိုတမာတိပိဋိတာတို့မှာဝေးกว่าသည်အစံအစွမ်းကြောင့်လောကဉာဏ်ပညာဖြစ်နိုင်ပြီမဲကိုစိတ်တွေမှာဇန်စိတ်တွေမှာဇန်စိတ်ရဖို့ဆိုလိုတယ်နဲ့မရဘူးအလွန်တန်စိတ်တည်ခြင်းမှာရနောက်ပြီးတော့ကြိုးစားအားထုတ်မှုရှိမှဇန်ရတောင်းတောင်းဝိရိယနဲ့ဇန်မရတောင်းတောင်းစိတ်တည်ခြင်းမှုနဲ့ဇန်မရဇန်ရလို့ရှိရင်လေဟိုမကောင်းတဲ့စိတ်တွေဝေးသွားတယ်ဒီလိုပါဟိုမကျင်တဲ့စိတ်တွေအဲအရှင်နဲ့စိတ်တွေစိတ်လွဲ့နဲ့စိတ်တွေဝေးသွားတယ်။အဲလိုကိလေသာတွေဝေးလို့ရှိရင်ညာထက်တယ်လို့ပြောတာ။ကိလေသာတွေဝေးတဲ့အတွက်ကြောင့်မဲခုတ်စိတ်ထဲမှာပညာပါတယ်။ဒါကြောင့်မထို့ကြောင့်မဲခုတ်ဇံတို့သည်အမြဲညာနဲ့တံပြိုးစိတ်နဲ့ဂျုံးဝင်းကိုဆိုလိုတာဇံစိတ်ပေါ်တိုင်းပညာပါတယ်။အဲဒီကနေဒီအထိကမူရင်းစောက်လေးထဲမှာမပါဘူး။
ဒီဒီအပေါ်ကတော့မူရင်းစာအုပ်လေးတန်းအောင်ပြောတာအဲဒါကြောင့်မလို့ဒီစာအုပ်ကိုတီကာလို့ပြောတာမူရင်းစာအုပ်ထဲမှာမပါတဲ့အဓိပ္ပာယ်တွေကိုဖော်ပြတယ်မူရင်းစာအုပ်မှာရှုပ်ပွေနေတဲ့ဟာတွေကိုရှင်းပြတယ်ဒါကြောင့်မလို့ဒီစာအုပ်ကိုတီကာလို့ပြောတာမူရင်းစာအုပ်ကအထက်ကရာပါပါလေးအဘိဓမ္မာဒသင်္ကအထက်ကရာအဲဒီစာအုပ်ကအဲ့စာအုပ်ကိုရှင်းပြတယ်တီကာဒီနေ့ဒီမှာပဲရထားတယ်။တံပြောကနေပြီးသွားပြီ။နောက်တစ်ပတ်ကျတော့သင်္ကန်းလေးကိုဆက်သွားမယ်။